ရိုဟင်ဂျာတွေတိမ်းတဲ့ချီပြီးဘင်္ဂလားဒေ့ရှ်နိုင်ငံဘက်ထွက်ပြေးကြရတဲ့ဖြစ်ရပ်မှာမြန်မာစစ်တပ်ရဲ့နယ်မြေရှင်းလင်းမှုတွေဟာလူမျိုးတုံးတပ်ဖြတ်မှုဂျီနိုဆိုက်ကျူးလွန်တယ်ဆိုပြီးအပြည်ပြည်ဆိုင်ရာရာဇဝတ်ခွန်ရုံး ICJ မှာတရားစွဲခံရတဲ့အထိကိုကဘာကျော်ခဲ့ပါတယ်2019ခုနှစ်အတွင်းဖြစ်ပွားခဲ့တဲ့ရခိုင်ပြည်နယ်ကရိုဟင်ဂျာအရေးအခင်မှာစစ်တပ်အကြီးအကဲတွေကအောက်ခြေစစ်သားတွေကိုအကြမ်းဖက်မှုမျိုးစုံလုပ်ခွင့်ပေးပြီးရိုဟင်ဂျာနေနေကိုစနစ်တကျလုတ်ခိုင်းခဲ့တာလို့အဲ့ဒီအရေးခင်းကာလမှာကိုရိုင်းကိုကြပါဝင်ခဲ့တဲ့ဗိုလ်ကြီးတဦးကမြန်မာနောင်းကိုပြောပါရယ်လက်ရှိမှာစစ်ကောင်စီတပ်ကိုစွန့်ခွာပြီးစီရီယံဝင်လာတဲ့စစ်တပ်ကသူအပတ်စဉ်51ကဗိုလ်ကြီးနေမျိုးတပ်ဟာစစ်မှုရန်တပ်73နှစ်ရှိပြီးရခိုင်ပြည်နယ်မြောက်ပိုင်းမှာ9နှစ်တာဝန်ထမ်းဆောင်ခဲ့သူဖြစ်ပါရယ်စစ်သားတွေကရိုဟင်ဂျာရွာတွေကိုမိရှို့ဖျက်ဆီးရသမျှပစ္စည်းကိုယူပြီးလူတွေကိုတတ်တဲ့အဲ့ဒီဖြစ်ရမှာဘာတဲလွန်စားမှမကြံရလေအောင်စစ်တဲ့အကြီးအကဲတွေကအပြောင်ရှင်းခိုင်းတဲ့အကြောင်းတွေကိုဇွဲမှန်ဟုံလို့အမည်ပေးထားတဲ့အဲ့ဒီစစ်စင်ရေးမှာထောက်ပို့အရာရှိအဖြစ်ပါဝင်ခဲ့တဲ့ဗိုလ်ကြီးနေမျိုးတက်ကိုမြန်မာနောင်းကဆက်သွယ်မေးမြန်းထားပါတယ်ခင်ဗျာဘွေးရရခိုင်ရေးခင်းနေမှာပါဝင်ဘူးတဲ့ဆိုတော့ဘွေးအမှဘယ်တော့စပြီးတော့တာဝန်ကျတာလဲခင်ဗျာနော်ဟောဗျာ2015မှာတောင်းဝင်ကြလာကြ2015နေခု2021ဒီပေါ့ရခိုင်ကဘယ်တက်ရင်မှဘွေးတောင်းဝင်ကြခဲ့တာလဲရခိုင်ကကျွန်တော်တို့ဘူရီတောင်းနဲ့မောင်တုံးနဲ့သွားတဲ့ကာလန်ပြီးမှာပေါ့ဗျာကာလန်ပြီးမှာခလာ233အဲ့မှာသူတို့အခြေဆိုင်အဲ့မှာပဲအခြေဆိုင်တာပေါ့တရင်ကဆိုတော့ဒီ2019ရေခင်းကာလမှာဘွေးအနေနဲ့ကဘလိုတောင်းဝင်နေထမ်းဆောင်ခဲ့ရလဲအဲ့ဒီတုန်းကကျွန်တော်က2019တုန်းကကျွန်တော်တက်ထောက်ဘူးကြီးပေါ့ရောတက်ထောက်ဘူးကြီးအဲ့ခါကျတော့အဲ့ဒီရေခင်းမှာကရိတ်ခါပို့ရတာပေါ့နော်ရိတ်ခါပို့တဲ့ရင်နန်းနေမှာရင်နန်းဥပီးနဲ့လိုက်ပါပြီးတော့မှပို့ရတဲ့ခါကျတော့အဲ့ဒီမှာရှိတဲ့တက်ကစစ်တီတွေအရာရှိတွေနေရတာဒါအမြဲတမ်းတွေ့နေရတော့တစ်ဘက်ကနှစ်ခါသုံးခါအဲ့လိုမျိုးအကြောင်းအမျိုးမျိုးအခြားအကြောင်းအရာတွေလင်းရင်စီပို့တာတွေတဲ့အဲ့ခါကျတော့အမြဲတမ်းထိတွေ့ဖြစ်နေတဲ့ခါကျတော့သူတို့တွေဘာလုပ်တယ်ဘာကြိုက်နေဆိုတာကျွန်တော်မျက်မြင်လို့ဖြစ်နေတာပေါ့ဗျာအဲ့ဒီ2019မှာဆိုရင်ထူးခြားတဲ့ဖြစ်စဉ်ရှိတယ်။ဒီ2019နှစ်စံပိုင်းမှာတည်းပဲရှေ့တန်းစစ်မျက်နှာကိုအင်အားတွေတိုးချဲ့တာတွေရှိတယ်။အဲရတက်ဖွဲ့တွေဆိုလို့ရှိလို့ရှိရင်လည်းဘွေမမိမထင်တယ်။အဲ့ဒီအင်းနေဖြစ်စဉ်တော့ထောင်ကြခဲ့တဲ့ဒီဒူရမှုမိုးရနိုင်လို့ဆိုလို့ရှိရင်2019 January February လောက်မှာတည်းကသူတို့အိတ်ရောက်နေကြပြီ။ဟောတော်တော်ထူးဆန်းတဲ့ဖြစ်စဉ်ကကြတော့ဒီရန်ကုန်တို့မန္တလေးတို့မှာတကယ်လုံးတဲ့ရင်ရဲရရှိဝန်ထမ်းတွေကိုရခိုင်ပြည်နယ်မှာဖြန့်ကျက်ထားတာဆိုတော့လေဒီအရေးခင်းတဲ့ပတ်သက်ပြီးတော့တက်မရောကနေပြီးတော့မှကြိုတင်ပြင်ဆင်ထားတာလားအဲ့ဒါလေးသိချင်တယ်ခင်ဗျအခုကကြတော့ဒီအားလုံးကနေအလင်းငိုင်းမိပြီးတော့မှတိုက်ခိုက်ခံရတယ်ဟိုအာစာတိုက်တယ်အဲ့လိုသာပြောတာလေဒါပေမဲ့ကြိုတင်ပြင်ဆင်တာတွေလည်းအများကြီးတွေ့ရဆိုတော့အဲ့ဒီချင်းနေနဲ့ပတ်သက်လို့ဟိုဘွေးပါများပြောနိုင်မလဲပြောနိုင်လဲဆိုတော့ပြောမယ်ကြာအဲ့ဒီခါကဘယ်လိုလဲဆိုတော့အရင်တော့ရခိုင်ပြည်နယ်မှာကအဟိုဟာရဲတိုင်ရတင်းရင်းမရှိတာကျွန်တော်တို့လဝဲတဲ့ပြင်ရှီရွာမှာပေါ့နော်အဲ့ဒီဂူရီတောင်မျိုးနဲ့မလမကန်နှစ်မိုင်သုံးမိုင်တော့မှအဲ့ရက်တရင်ပြင်းမဲ့ရှိတယ်။အဲ့ဒီလိုပဲနေကြတာအဲ့ဒီတုန်းကလည်းဒီလိုလူညာတွေနဲ့ဒီလိုပဲလူညာတွေနဲ့ရောထွေးရှင်းတင်ပြီးတော့မှခိုင်းကြရှိအနေဆုံးအဆင့်အလုပ်တွေကိုလူညာတွေကလုပ်တယ်အဲ့ဒီမှာအဲ့လိုပဲနေကြတယ်နေကြရင်မှ NND အစိုးရတက်လာတဲ့အချိန်မှာရက်တရင်ရှစ်ခုပေါ့နော်အဲ့ဒီဦးသိန်းစိန်နဲ့အဲ့ဒေါ်ဆန်းစုကြည်တို့အစိုးရဂျာအကူပြောင်းကနေစပြီးတော့မှဖြစ်လာတာရဲတရင်ရှစ်ခုတောင်ဖြစ်သွားတာရဲတရင်တင်းမှာအင်အားမရှိဘူးဆိုရင်300နဲ့400ပတ်ဝန်းကျင်မှာရှိတဲ့အနေအထားမျိုးပေါ့နော်ပြိုင်ရိုင်းပေါ့နော်ပေါ်လာတဲ့အခါကျမှခဏပြောတယ်အာစာပေါ့သူတို့ပြောအာစာနေပြီးတော့ဝင်တိုက်တယ်ဆိုတဲ့ဟာမျိုးကကျတော့တော်တော်လေးကိုယ်ကိုအံ့ဩဖို့ကောင်းတယ်ဟိုသွေးယူသွားယူမဟုတ်ဘူးဒါတမင်တကာကိုကအစီအစဉ်ဆွဲနေတဲ့ plan ကဘယ်နှစ်ခုနဲ့ခဏဆွဲနေတဲ့ plan လည်းတော့မသိဘူးအခုဒါမျိုးကျမှတက်တက်ဆန်ဆန်ဖြစ်တယ်ဆိုတာကြီးကတွေးကြည့်လိုက်ရင်ဒါရှင်းရှင်းလေးပါဒီကိစ္စကဘလို့မှသွေယူသွားယူမဟုတ်ဘူးဒီကိစ္စကသူတို့တွေသူတို့စိတ်ထဲမှာအရင်ကနေကစတာကြိုတင်ကြံစီထားတယ်ဆိုတဲ့ဟာမျိုးကိုဒါယူဆလို့ရပါတယ်ကျွန်တော်ဒါယူဆလို့ရတယ်ယုံကြည်လို့လည်းရပါတယ်ကျွန်တော်အနေနဲ့ပြီးတော့ဒီဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ဆိုလို့ရှိရင်2021ဒီအာနာသိမ်းပြီးတဲ့နောက်မှာလုပ်တဲ့တက်မတော်နေမိန်ကုန်းမှာဆိုလို့ရှိရင်ဟိုကလဇိုးတွေကိုသူ့အနေနဲ့နေနင်းခဲ့တယ်ဆိုပြီးတော့မှပြောတယ်အဲ့လိုမျိုးအသုံးတော့သုံးတာပေါ့ဆိုတော့ဘလောက်ထိကိုရိုဟင်ဂျာတွေနဲ့ပတ်သက်ပြီးတော့အဲ့ဒီအရေးခင်မှာဘလို့လောက်ရမယ်ဟိုဘလောက်ထိလောက်ရမယ်ဆိုတော့အမိန့်မျိုးနဲ့ပတ်သက်ပြီးတော့ဟိုအဲ့ဒီအချိန်တော့ဘွေတို့ဘလောက်ထိတိကျွမ်းခဲ့လဲဘလို့အမိန့်မျိုးလဲဆိုကျွန်တော်ပြောပါမယ်အဲ့ဒီအချိန်မှာစစ်ကြောင်းတစ်ကြောင်းလာတယ်ပေါ့အဲ့ဒီရိုဟင်ဂျာရွာတယောက်ရောက်ပြီးရောက်တဲ့အချိန်မှာရိုဟင်ဂျာရဲ့ရွာလူကြီးရှိမယ်ပြည်ကြိုက်စင်မော်လိုဘီဆီယာတွေရှိမယ်ပေါ့နော်
တို့ကနေပြီးလိုက်ဆိုရင်ရွာထိပ်တည်းကနေပြီးလိုက်ဆိုရင်စောင့်ဆိုင်းပြီးတော့မှလာတဲ့စစ်တောင်းမှုကိုပေးဖို့ပိုက်ဆံ5သိန်းဆိုငါ10သိန်းဆို10သိန်း15သိန်းဆို15သိန်းအဲ့လိုမျိုးတို့တတ်နိုင်တဲ့ဟာပြီးကြရင်ရွှေအဲတို့ကအပြင်မှာစောင့်နေတာအဲ့လောက်ထိကိုတို့တွေကတို့ရွာကိုမဖြတ်စည်းဖို့ပြီးကြပြီဆိုရင်တို့ကိုမောင်းမထုတ်ဖို့ပေါ့နော်တို့ကိုမောင်းဒါရှင်ရှင်နေတို့ကိုမောင်းထုတ်လိုက်ပြီးဟိုဘက်မှာပင်လေကြီးပဲရှိတယ်ဒါသူတို့ဘက်ကနေကျွန်တော်ကသူတို့ဘက်ရှိနေလဲမဟုတ်ဒါကပြောပြတာပင်လေရွေးရှိတယ်သူထွက်ပြေးလို့မရဘူးအဲ့ဒီဘက်ကအပိတ်ပင်လေကပင်လေကိုလည်းပြတ်ကူးသွားလို့လည်းမရဘူးလေဆိုတာလည်းလေးပဲရှိတာလေနဲ့လည်းကူးလို့မရဘူးပင်လေအဲ့လိုမျိုးရှိနေတဲ့ဒီမှာသူတို့တွေကသူတို့ရွာတွေကိုဒါမျိုးတာမျိုးမလုပ်ဖို့ဆိုပြီးတော့မှရှိရနေပြီးလိုက်စင်သူတို့ခေါင်းဆောင်နေရနေပြီးထွက်ပြီးပတ်စံနေနဲ့ပတ်စံနဲ့နှိတာပေါ့ဗျာစစ်ကြောင်းမှုတွေကိုနှိတာနှိတဲ့ဒီမှာအဲတချို့စစ်ကြောင်းမှုတွေကြတော့လဲအဲပတ်စံယူလိုက်တယ်ပေါ့တချို့စစ်ကြောင်းမှုတွေကြတော့လဲမရဘူးနည်းနည်းလေးထပ်ပြီးတော့မှအတွန်းတက်ပြီးတော့မှရှာမယ်အိမ်မျိုးရှာမယ်ဘာလို့မယ်ညာလို့မယ်ဥပမာဆိုအဲ့ဒီချိန်တော့နာမည်ကြီးတက်မ33စကိုင်းခြေဆိုင်ပေါ့နော်ဒါတို့စစ်ကြောင်းမှုတွေဆိုရင်တို့ကလာမယ်လာပြီးတော့ဆိုရင်အသေးအံရှာမယ်တို့စစ်ကြောင်းမှုတွေတခါတည်းပြောလိုက်ပြီးသားအပေါ်ကနေပြောဆိုရင်ကျွန်တော်ကနေအကြမ်းဖက်သမားတွေရှိရဲအကြမ်းဖက်သမားတွေဒုတ်ဒါလက်နဲ့တွေအိအောက်တွေထဲမှာဖွက်ထားတယ်အဲ့တော့လိုက်ရှာအမျိုးသမီးတွေကလိုက်ရှာအဲ့တော့ဒါအမျိုးသမီးဆိုရင်ဝင်လိုက်မယ်အရာရှိတယောက်ကစစ်ဖို့တယောက်ကဝင်မယ်အိမ်ထဲကနေပြောရဆိုရင်အမျိုးသားတွေကိုအပြုံထွက်ခိုင်းမယ်ထွက်ခိုင်းပြီးတော့ဆိုရင်အမျိုးသမီးတွေကိုထဲထဲမှာအိမ်ထဲမှာတန်းစီခိုင်းမယ်တန်းစီပြီးတဲ့အခါကျရဆိုရင်မင်းတို့ကနေဒီအဲ့အမျိုးသမီးတွေကိုအကုန်လုံးဘဝသားတွေကိုချုပ်ပြီးတော့ဆိုရင်ဒါရှာဖို့နော်ရှာဖို့ဒါတို့ရဲ့အဲသေစီတိုင်းနဲ့လက်နဲ့အကုန်သိမ်းမယ်အဲ့တော့ဘာမှမဟုတ်တဲ့ဓမ္မတွေပါသိမ်းတယ်ကျွန်တော်ပြောတာဓမ္မတွေအကုန်လုံးသိမ်းပြီးတော့ဆိုရင်ဟိုပြဿနာကိုမိကွက်ထုံပြီးတော့ရှာတဲ့ပုံစံအနေထားမျိုးပေါ့နော်အဆင်သင့်မရှိဘူးဒါတွေအကုန်လုံးလုပ်တယ်ဘာပဲဖြစ်ဖြစ်အဲ့ဒါတွေ့ပြီဆိုတော့မင်းတို့ကလည်းတက်လိုက်လို့ရပြီဆိုတော့အနေအထားမျိုးဟိုဆိုတာဖြစ်တာဖြစ်တဲ့အတွက်အကုန်လုံးလည်းအကာအကွယ်ပေးထားတာဖြစ်တဲ့အတွက်သူတို့ကဘာမှမစလုပ်တယ်ဘာမှမစလုပ်တယ်အကုန်လုံးလုပ်မယ်အဲ့တော့သူတို့တွေသနတ်တွေနဲ့ဝိုင်းပြီးတော့ပြစ်ကြမယ်တချို့ဆိုရင်အဲဘာကြီးလဲဆိုတော့အဲ့ခဏပြောတဲ့ဖိုတီမမတို့ RPG တို့တွေကသုံးပြီးတော့မှဘာမှမဟုတ်တဲ့အထဲကိုဘာမှမဟုတ်တဲ့ရွာတစ်ခုဒါမျိုးတွေလွတ်လွတ်စပယ်ကိုဟိုပြစ်ပလိုက်တာပြစ်ပလိုက်တဲ့ဟာကိုလည်းနောက်ပိုင်းကနေပြီးတော့အကာအကွယ်ပြန်ပေးထားတယ်ဒီသုံးတဲ့ချီတွေနဲ့ပတ်သက်ပြီးတော့ဆိုရင်အလကားဒီတိုင်းပဲဘာမှစီရင်စရာမရှိဘူးမလို့ဒီသုံးတဲ့လက်နဲ့ကြီးကြီးနဲ့ပတ်သက်ပြီးတော့မလို့ပဲနဲ့ကိုဒီတိုင်း open ပေါ့ open သုံးခွင့်ပေးထားတဲ့အနေထားမျိုးတွေဆိုတော့ဒါကမင်းတို့ကြိုက်တာလို့မင်းတို့ကြိုက်တာလို့ဘာပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ငါတို့အကာအကွယ်ပေးထားမယ်ဆိုတဲ့အနေထားမျိုးကိုဒါတက်ရောက်စီပါတယ်နော်ဒါကကျွန်တော်တစ်ထောက်ဘူကြီးလည်းလုတ်ခဲ့တာဆိုတော့ခါကျတော့တကယ်ချီသုံးစီးရင်နဲ့ပတ်သက်တဲ့ဟာမျိုးတွေပါရင်ဆိုရင်လည်းကျွန်တော်သိနေတာကြီးကိုသူတို့တွေဘာတွေပြစ်ခဲ့တယ်ဘာတွေသုံးခဲ့တယ်ဆိုတဲ့အချိန်မှာဒါတွေကိုစီရင်ပြောက်အင်းပြောက်နဲ့ပေးရတဲ့အနေထားမျိုးတွေဆိုတော့အဲဒါသူတို့တွေတိုက်တာလုတ်ဆိုတဲ့အနေထားမျိုးအထိကိုဟိုပေးထားတယ်လို့ဒါယူဆလို့ရပါတယ်ခင်ဗျဟုတ်ကဲ့ဘူကြီးအမျိုးသမီးတွေအဝတ်ချွတ်တယ်ဆိုတော့အဲ့ဒါရွာတိုင်းမှာလုတ်တာလားခင်ဗျရွာတိုင်းမှာလားဆိုတော့ကျွန်တော်ကလည်းရွာတိုင်းကိုတော့လိုက်ပြီးတော့မမြင်နိုင်တာဖြစ်တာပဲလေကျွန်တော်ဒီကျွန်တော်တို့ကြုံခဲ့တဲ့လူတွေပြောတဲ့ဟာကိုကျွန်တော်ကပြောတာပါเนาะအဲကြုံခဲ့တဲ့လူတွေဆိုမှအဲ့မှာအရာရှိအဲတယောက်ရှိတယ်အခုတော့ရှိသေးလားတော့မသိဘူးအဲ့ဒီအရာရှိကတော့အဲသူတို့ကဆိုရင်အဲ့လိုပဲသူတို့ကတခြားသူ့ရဲ့ဘီးမှာစစ်တီ2ယောက်3ယောက်လောက်လည်းပါတာပါเนาะအဲပါပြီးတော့ဆိုရင်သူကအထဲဝင်ပြီးတော့ဆိုရင်6ယောက်9ယောက်လောက်ရှိတဲ့အမျိုးသမီးကိုတန်းစီခိုင်းပြီးတော့ပါအရွယ်ဆုံးပေါ့เนาะအရွယ်ဆုံးဆိုတာအသက်ကြီးတဲ့လူတွေလည်းပါတယ်ဒီအငယ်ပိုင်းအမျိုးသမီးငယ်တွေလည်းပါတယ်ပြီးတော့အလယ်လက်အမျိုးသမီးပါလည်းအကုန်လုံးကိုတန်းစီပြီးတော့မှဒါကိုဒီရှာမယ်ဆိုတဲ့ပုံစံမျိုးနဲ့ဒါချုပ်ခိုင်းတာပေါ့နော်ချုပ်ခိုင်းတဲ့ဟာမျိုးတွေကိုဒါသူကဂုံယူစွာနဲ့ကြီးပြီးတော့မှဟာတာနှုတ်ပြီးတော့မှပြောမှုတဲ့ဟာမျိုးတွေကိုကျွန်တော်ကမြင်ဘူးတော့ပြောတာဟိုအဲ့ဒီတော့ကတက်ဖြတ်မှုတွေနဲ့ပတ်သက်လို့ကျွန်တော်တို့ကြားတာအဲ့တော့ပုံစံမျိုးကတကယ်ကိုအပြတ်ရှင်းပေါ့နော်ဟိုလူနေအိမ်မကြံရတခါတည်းမှပဲလူတွေနေခဲ့တယ်လို့တော့မသိရအောင်ကြွားတွေအကုန်လုံးမီးရှို့ရတဲ့ပစ္စည်းယူပင်းသက်ပေါ့ဟိုအဲ့လိုမျိုးကြားသိရတယ်ဆိုအဲ့ရမျိုးတွေနဲ့ပတ်သက်ပြီးတော့ဟိုဝိပါများပြောပြနိုင်တာရှိမှာ။ခဏပြောတဲ့အချိန်မှာ तू မှန်မှာမှန်နေပြအဲ့မှာစစ်စီပြက်ကမတင်ကားလို့ပြစ်လိုက်ပြီးပြစ်လိုက်တဲ့အချိန်မှာအဲ့လူကတည်သွားပြီ။အဲ့လိုပဲနောက်ထပ်ထပ်ပြီးတယ်အဲ့လူထပ်ပြီးတယ်ပြစ်လိုက်တယ်တည်တယ်တည်တယ်တည်တယ်15ရောက်လောက်တည်သွားတဲ့အချိန်မှာတခြားလူတွေကတခြားရွာကိုပြောင်းပြီးအဲ့ဒီမှာရွာတွေကရွာစင်နေဆက်နေတဲ့ခါကျတော့နောက်ထပ်တစ်ရွာကိုပြောင်းပြီးပြေးကြတာပေါ့ဗျာ။ပြီးခါကျတော့တိုးတွေလည်းဝင်ပြေးကြတယ်အဲ့မောင်တော်နဲ့အငူမောင်ကလန်းတစ်ချောင်းမှာကတစ်ဖက်မှာမယူတောင်ရောရှိတယ်တစ်ဖက်မှာကပင်လဲရှိတယ်ပင်လဲကတော့ပင်လဲဘက်ကပြီးလို့မရအောင်ပြီးလို့မရတဲ့ခါကျတော့အဲဒီတော့ဒီပိုတက်ကြည့်ကြတယ်တချို့တွေကျတော့နောက်ထပ်တရွာကိုပေါင်းတယ်အဲ့မှာတည်တဲ့အလောင်းတွေကတော့ဒီတိုင်းကျန်နေတာပေါ့အဲကျန်ခဲ့တယ်အကျန်ခဲ့ပြီးတော့ဆိုတော့မီးရှို့ပင်မီးရှို့တဲ့အချိန်မှာခဏတော့ကပြောသလိုမျိုးအဲ့ဒီမှာဘယ်သူတွေရှိမလဲစစ်တပ်ရှိမယ်စစ်တပ်ကနေပြီးတော့ထွက်သွားပြီးတော့မှအခြေချနေတဲ့လူတွေရှိတယ်ပြီးကြပြီဆိုရင်
ในราดาวเย่เอียนอะไรเนี่ยมั้งเนี่ยในราดาวเย่เอียนอะไรเนี่ยมั้งตัวเอ็มอะเย่มีตาซูเวนี่เย่ตาจีตาจีมีจีอะไรมั้งเลยเลยสีเลยเอ็มอะก็คนละอันไอ้เช่นนั้นว่ารอดากุตรอลิโกโก้สิงห์อริเตนี่เราเปล่าลุยเอชิกันสิกาเนี่ยพี่สิโอดาลักอาญาเมื่อสุนีบาเบพี่เบลว่าพี่จะมาจูดามเมื่อสุราค่ะเดี๋ยวตัวอะไรมาไอ้ฮารีกูยูเงินบุตรกูตัว ที่สุดที่เนาะก่อนนี้ไล่จ้าเราเสียงทุเรศสุดที่เนาะก่อนนี้ไล่จ้าอายุเอ็ดโซนดูโซนประตูรีเบวารีสุราเราไม่ตีบีเมอันนี้มีขนาดเยอะเลยลูกดังสารีปานัยเนี่ยจนเราพยายามจะเนาะอันนี้มีปานัยเนี่ยจะเป็นตัวถ้าเสียงจะจังว่าจะยาวกว่ามีอารมณ์มือลูกแบบบีเดียวนอกจากจะยาวกูเรียกว่ากูร้องไม่ใช่มาจังเงี้ยเด็กพี่สิจวนว่าสังเกตุได้อุดรูว่าอยู่จ้ารับพี่ได้พี่จ้ารู้น้ำมาไล่ลาเรือดีอะขนาดเยอะเลย วันนั้นยังมีตาดูวันนี้เล็บเช่นไหนเดี๋ยวจะเนี่ยขนาดเราได้ดีด้ากันนี่เล็บเช่นไหนเนาะโอเคอะไรมีบ้างโอเคไหมปุ๋ยเนี่ยเนาะที่เช่นนี้เลยมาเมียนายเนี่ยเนาะกูรันยิ้มยิ้มตุยเกเรโอ้เช่นนี้มีรีสิละเมียนายเลยหาไม่ถูกหรอกยังว่าจันว่าสังเกตเนี่ยตอนนี้จะไอ้หลานนี่มาตอนนี้จะไอ้ยังขนาดเราเรื่องจะมีตาดูว่ากะลีลีนี่แหละกะลีลีพายนี่แหละสกับโยบิโรมาอะไรมีนี่นี่เลยลูกเดียวว่าตัวเย่ มีลูกนี่อยู่รอที่ยานเนี่ยตัวเรามีลูกนี่ตัวเดียวที่แกกูแค่แค่จะได้ฟังตอนยาวๆตอนนี้นี่นี่ได้ลูกเดียวคุยมาเพื่อที่เพื่อจะเอามาไม่ตีเราปุ๊บถ้าดีกว่าปุ๊บนัวที่แกกูยกเส้นคู่ดูไปทำไมยานเนี่ยเนี่ยปุ๊บนัวมีลูกชิมาไปพี่ตัวเดียวที่ว่าเรียกจะยกขาดูว่าที่ว่าเรียกแกกูเอาชีลูกดันซารีที่แกกูเลี้ยงใส่บิดมาเลี้ยงลูกบิดมานี่นี่ได้ พ่อเอริกอนเนาะทารีอาจจะน้องยังงูชิมาพี่ตัวเดียวทารีกอนเนาะไอ้มาไอ้นี่กอนเนาะมีกุลนี่เนี่ยพี่วิเดชิมาจันโอ้ไอ้ตัวนั้นที่ทำตัวไปไหมน้ำมาอากาศดีแดงตีเนี่ยทับบอดีดีอะทั้งแต่อันนั้นนี่เนี่ยพารีเนี่ยดาวเช่าจันโอ้เล่นตัวเล่นอะไรมาไม่ได้อันนั้นนี่จะพี่ดมาเหมือนเดิมอยู่อันนั้นนี่เนี่ยทำมือดีจังเลยเนาะเฮ้ยไอ้เรื่องอะไรสุดท้ายดีสิ่งปงเดนในนี้เนี่ยปงเดนในนี้ปงวิโรติสิจบยาวละ ตัวมาเปลี่ยนเราชิมาเลยอ่ะออปเปอเรชั่นเปลี่ยนบอกดีวารีบลูชูไหมบลูริตเต้ไหมสักที่จ้าเรามาหาพี่ว่าคุณยงจ้าเจ๊สิตัวพี่เช่นเนี่ยหากับคุณมิวเลสก็ตัวถ้าดีไม่ชิมพี่อ่ะถ้าสมมติว่าพาร์เลสก็ดีกองนี้ไม่ชิมพี่ดีกองนี้จังพี่เด็กจะต้องอะไรกันเนาะถ้าเป็นตัวมีเรื่องนี้มาตัวมีเรื่องนี้มาเนี่ยถ้าเอาอย่างเงี้ยจะเปลี่ยนสุดท้ายก็เปลี่ยนเราอย่างเงี้ยสุดท้ายดีพี่เสียงเราสองอภัยกับพาร์เลสก็ดีนี่
look to our Lutan or Jolu Yarra Hoget. So, blue many way, Pippi, Litamrodari, Yashi, Swell, Ludari, Puidosu, Soya, Diluria Chin, Lenale, so the chose solution, Lady Kuma, who Pima Yan is Laris, who met Dina the Kutia, Lucy Shija. So, the little blind you, the current Michua, Metapia, Mepetua, Miss Rakisa, you are. Don't so there, but turns on your net, Damrodari, or Shigela, boy, I don't want it. ဒီစစ်တပ်ထဲမှာကဖလိုမျိုးအနေထားရှိလဲဆိုတော့ဒီရိုဟင်ဂျာကျွန်တော်တို့ဒီဘက်ဟိုရိုဟင်ဂျာသူတို့တွေကပင်ဂလီကလာသူတို့တပ်ဖို့တပ်ဖို့တကတော့သူတို့မလိုဘူးလို့သူတို့စိတ်ထဲမှာရှိနေတာဗျသူတို့စိတ်ထဲမှာရှိနေတယ်ပြီးကြပြီဆိုရင်သူတို့တတ်လိုက်ခြင်းကကျွန်တော်တို့ကတကယ်ကိုအမျိုးပါတာတာနာအတွက်ဒီနိုင်ငံမှာတာနာတော့ပြန်ပွားဖို့အတွက်ကိုဒါတကယ်ကိုစစ်တီတော့တရားအနေနဲ့အဖြစ်
လူစုလိုက်ပြောလိုက်တက်တာတွေမှာတချို့ဆိုလို့ရှိရင်စစ်တပ်ကလည်းဝန်ခံတာတွေရှိတယ်ခင်ဗျဟိုခုံရုံးတင်နေဆိုပြီးတော့မှလုပ်ပြတာတွေလည်းရှိတယ်ဟိုဂူရာပြင်တို့လိုကိစ္စတွေမှာပေါ့နော်ဆိုတော့အကြီးအကျယ်တက်ဖြတ်တာဟိုဥမာအဖြစ်လူယာနဲ့ခြီးပြီးတက်ဖြတ်တာတွေဟိုအဲ့ဒါနဲ့ပတ်သက်ပြီးတော့ဘွေးကိုယ်တိုင်ဟိုတိတိကျကျသိခဲ့တာဘာတွေရှိလဲခင်ဗျဘယ်နေရာတွေလဲကူရာပြင်းမှာခဏတော့ပြောတဲ့ဆူလိုက်ပလက်တီတက်ကြရပြီလားတက်ဖြတ်ကြရအဲ့ခဏပြောတဲ့ခုံယုံတွေပါလေဖွဲ့ပြီးတော့မှအဲ့ချိန်တုန်းကကျူးလွန်ခဲ့တဲ့တန်ရင်မှုတစ်ယောက်ကိုချုပ်ထားတယ်ဘိုကင်းချုပ်တယ်မှာအဲ့ဒီဘိုကင်းချုပ်ကကျွန်တော်တို့ဒီခလာရ233ရဲ့ဘိုကင်းချုပ်အဲ့ဒီထက်မှာအဲ့ဒီတုန်းကကျူးလွန်ခဲ့တဲ့တန်ရင်မှုကိုချုပ်ထားတယ်ဒါပေမဲ့ချုပ်ထားတာရောင်ပြချုပ်ထားခြင်းမျိုးလည်းဖြစ်တယ်ဘာလို့လဲဆိုတော့ကျွန်တော်တို့တွေကသူ့ရဲ့အနေထားကိုတွေ့နေရတာကိုအမြဲတမ်းသူရဲ့အနေထားသူရဲ့လှူရှာမှုပိုင်းဆိုတော့တစ်ဖက်ကတော့ချုပ်ထားတယ်လို့ပြောပေမဲ့
တကယ်တမ်းကတစ်ဖက်ကတော့ဖွင့်ထားပြီးသားပါအဲဒါကတော့ဒါကကျွန်တော်ကအထင်မှနေကြလို့သိတာလေတုံတန်ယုံကဘယ်သိမလဲဒီတိုင်မှုဘယောက်သွားလဲဆိုချုပ်ထားတယ်ဆိုရင်တကယ်ကိုတိုက်ထဲမှာပိတ်ပြီးထားတယ်လို့မျိုးထင်ထင်သွားနိုင်တယ်တချို့လူတွေကြတော့လေမဟုတ်ပါဘူးနော်ဒါကြောင့်တို့တွေကဒီဘက်မှာတော့ရုပ်တယ်နောက်တစ်ဖက်မှာတော့ဖွင့်ထားပြီးတယ်ဒါမျိုးအနေထားတွေရှိတယ်ချုပ်ခန်းထဲမှာရက်တောင်တောက်လိုက်တာတိုက်တာလုပ်လိုက်ဒီတက်ဖြတ်မှုတွေနဲ့ပတ်သက်လို့ရောဘွေးကိုယ်တိုင်မြင်တွေ့ခဲ့ရတာရှိလားတက်တာခဏကျွန်တော်ပြောသလိုပဲလေသူတို့ဒီတိုင်းကြီးကိုဟိုခဏတက်ပုတ်နေတယ်မှာတက်လာတဲ့ဟာတွေရှိတယ်လေဒူးထောက်ထိုင်လာတဲ့ဟာမျိုးတွေသူတို့နောက်ကနေတနတ်တွေပါနေဖြစ်တာအဲ့ခါကျတော့အဲ့လိုမျိုးတော့ကျွန်တော်ကတော့မြင်တော့မရှိဘူးဒါပေမဲ့ပြီးတဲ့ဟာမျိုးတွေတော့မြင်တယ်ဒါမျိုးသူတို့လှုပ်ပြီးသွားပြီပေါ့ဗျာလှုပ်ပြီးသွားပြီအဲလှုပ်ပြီးသွားလို့ဒိုင်းထားခဲ့တဲ့ဟာမျိုးတွေဆိုတော့လိုက်ကြည့်ပြီးတော့မြင်တာပေါ့ဘွေးဓာတ်ပေါ်တွေကိုလေတနေရာထဲမှာဘွေးဘလောက်အထိများများမြင်ဘူးလေဘယ်တော့ညများ10ခန်းနန်းလောက်ပေါ့နော်10ခန်းနန်းပေါက်ဝင်းခြင်းပေါ့ချို့နေရာဒီမှာ3-4ယောက်ချို့နေရာဒီမှာ5-6ယောက်အဲ့လိုမျိုးတွေပေါ့ပြန်ကျဲပြီးတော့မှကျန်နေခဲ့တဲ့ဟာတွေတချို့တွေဆိုရင်ချို့တွေဆိုရင်ထူးထူးဆန်းဆန်းအိမ်ခေါင်အိမ်တိုင်းပေါ်မှာတော့တက်ပြီးတော့မှအိမ်တိုင်းပေါ်မှာတက်ပြီးတွဲလောင်းကြီးဖြစ်နေတာမျိုးတွေလည်းရှိတယ်အိမ်ကမီးလောင်သွားပြီးကျန်ခဲ့တယ်ကျန်ခဲ့တဲ့အချိန်မှာမြည်ကြီးပေါ်မှာမဟုတ်သွားအိမ်ထုတ်တန်းကြီးပေါ်မှာအဲဒါမျိုးတွေပေါ့နော်မဲတူးပြီးတော့မှဒါမျိုးတွေကျန်ခဲ့တဲ့ဟာမျိုးတွေပေါ့ဟုတ်ကဲ့ဘွေတို့တွေဆိုလို့ရှိရင်တော့ဒီဖြစ်စဉ်မတိုင်ခင်မှာရောဒီဖြစ်စဉ်မှာရောရှိခဲ့တာဆိုတော့ဟိုသူ့ဟာနဲ့သူရိုဟင်ဂျာပဲခေါ်ခေါ်မွတ်စလင်ပဲခေါ်ခေါ်အဲဘင်္ဂလီပဲခေါ်ခေါ်တကယ်တမ်းကကြာတော့အားလုံးကတကယ်လူသားတွေပဲလေဆိုတော့အခါကျတော့ဒီလိုအခြေအနေနဲ့ပတ်သက်ပြီးတော့ဟိုစိတ်ပိုင်းဆိုင်ရာအဖြစ်ဘလိုတွေကြော်လွားခဲ့ရလဲဟိုဘွေတို့ဘလိုတွေခံစားရလဲနည်းနည်းပြောပြပါလားအဲ့ဒါကြောင့်မလို့ပြောရလေကျွန်တော်ကအဲ့ဒီအချိန်ပြီးကနေကကျွန်တော်ကဟိုစွန့်ခေါ်ဖို့ကြိုးစားနေတဲ့လူတော်ဖြစ်တယ်နော်စစ်တပ်ကအဲ့ဒီအချိန်ကနေကစွန့်ခေါ်ကြိုးစားနေပြီဒါကမှတော့မှားယွင်းနေပြီပေါ့ဒါတစ်ချိန်မဟုတ်တစ်ချိန်မှာဒီကိစ္စကမင်းတို့စီကိုရောက်ကိုရောက်လာလိုက်ပြီဒါတွေကမင်းတို့စီဆိုတာဘယ်ခဏပြောလို့ခဏဘယ်သူတို့ပြောလဲဆိုတော့တမတ်33ရောက်လာတယ်တက်ကိုပြောတာမင်းတို့စီရောက်လာလိုက်မယ်တစ်ချိန်မဟုတ်တစ်ချိန်မှာဒီကိစ္စကိုကျွန်တော်ကအထက်ထဲမှာပြောကြတဲ့ဆိုကြတဲ့အချိန်မှာရရှိခြင်းပြောတဲ့ဆိုတဲ့မှာကျွန်တော်တကယ်ကိုဟိုဖြစ်တဲ့လူတယောက်လိုမျိုးသူတို့မြင်လို့နဲ့မှမြင်တာမျိုးလည်းရှိတာပေါ့မြင်တာဆိုတာဘာလို့ပြောနေလဲပေါ့ဘာလို့ပြောနေလဲငါတို့လုပ်နေတာငါတို့ဘာလို့ပြောနေလဲဒါမျိုးအနေထားမျိုးတွေရှိတယ်ပေါ့ဒါတကယ်တမ်းကတော့သူ့စိတ်ထဲမှာဘာကနေဘလို့တွန်းအားပေးထားလို့လို့မသိဘူးဒါကျွန်တော်ကတော့တမန်လူတယောက်ဖြစ်တာဖြစ်တဲ့အတွက်တချို့ကရှင်းရှင်းလေးပဲတွေးတယ်ရှင်းရှင်းလေးပဲမြင်တယ်ဒီဟာတွေကမဟုတ်ဘူးဒါကမလို့ပါဘူးဆိုတာဒါရှင်းနေတယ်အဲ့ဒီအချိန်ကနေကကျွန်တော်ကကြိုးစားနေတဲ့လူတယောက်ဖြစ်တယ်အားရအခုချိန်မှာတော့ဒါကျွန်တော်ပြောချင်းဆိုတာကလည်းခဏပြောဆိုသူတို့ရိုဟင်ဂျာတွေရဲ့ကျိုးဆောင်ရှိနေလည်းမဟုတ်ဘူးကျွန်တော်ဒီတိုင်းကိုယ့်ဘာတက်ကိုဒါဒီကိစ္စကပြောဖို့ပြောရမယ်ပြောလို့မရဘူးမပြောဘဲနဲ့လည်းငါတည်မတော်ချင်းဆိုတာဖြစ်လို့မလို့ကျွန်တော်ကလည်းပြောတာဒါအရှင်းရှင်းလေးပဲဒီကိစ္စနဲ့ပတ်သက်ပြီးတော့နိုင်ငံတကာအဖွဲ့အစည်းတွေနဲ့တွေ့ရင်ဘိုးကြီးကိုမေးကြမှာပဲလေအဲအဲ့လိုမေးကြတဲ့အခါကျရင်ဘိုးကြီးအနေနဲ့ကစစ်တပ်ရဲ့ဒီကျူးလွန်မှုတွေနဲ့ပတ်သက်ပြီးတော့ဟိုတိတိကျကျသက်သေအနေနဲ့ပြရစရာရှိလားတက်တည်ပြတရားကအရန်ကိုခင်းရင်ပဲအဲ့ဒီအချိန်တော့အကုန်လုံးကဖုံးနေအကုန်လုံးကိုလည်းတင်းပြီးတော့မှအကုန်လုံးဖြတ်ပြီးတော့မှဒါမျိုးတွေကိုဒီကိစ္စနဲ့ပတ်သက်တဲ့ဓာတ်ပုံမှတ်တမ်းဗီဒီယိုဖိုင်တွေအကုန်လုံးကအချိန်ချင်းအခါခါဒါတပတ်ကို3-5ရက်လောက်ကိုအချိန်ယူပြီးတော့မှနေရောညရောဒီကိစ္စတွေနဲ့ပတ်သက်ပြီးတော့ဆိုမျိုးတို့တွေကိုကျိုးကွင်းကိုမစွန့်နဲ့ပေါ့ဗျာဒီကိစ္စတွေကဟိုမပတ်သက်နဲ့ပေါ့ဒါတွေအကုန်လုံးဖြတ်မင်းသူတို့ပြောနေကြတဲ့စကားတစ်ခုရှိတယ်ကျိုးကွင်းကအဝေးကြီးမှာပေါ့နော်ကျိုးကွင်းအဝေးပါအဲ့ဒါကောင်မင်းတော်တော်ပြီးတော့မှစွဖို့မကြိုးစားနဲ့မင်းတို့ကနေအဲ့တော့မြောက်ကနေပြန်ဆက်မင်းတို့တပည့်လေးစီမှာလည်းရှိရင်ဖြတ်ဆိုပြီးတော့မှဒါဒီအကုန်လုံးဖြတ်ခိုင်းတာဆိုတော့ကတော့တော်တော်လေးကိုရှားတဲ့အနေထားမျိုးမှာရှိရတတ်သေးရပြီးကြောင်ခဏတော့ကြည်သုံးတဲ့စီးရင်ကြည်သုံးတဲ့စီးရင်နဲ့ဖြစ်စဉ်နေနဲ့ပတ်သက်ပြီးသွားရဆိုရင်ဒါကကဥကစစ်ဥပဒေချုပ်ကိုယ်တိုင်ကဆင်းလာပြီးတော့မှအဲ့မှာနာခလေးမော်ရော်ဒီမှာယုံထိုင်ပြီးတော့မှဒီဟာတွေကိုဒီဇလန်တွေကိုအသက်တစ်ဖန်တီထွင်ပြီးတော့မှခြေရာလက်ဆဖြောက်ခဲ့တာဆိုတော့ခါကျတော့တော်တော်လေးကိုအကိုရဲ့ပြောတဲ့ဟာအရန်ကိုခဲရင်းနေခုလိုပြပြဆုံဆုံဖြစ်ကြပြတဲ့အတွက်ဘူကြီးနေမျိုးတက်ကိုကျွန်တော်မြန်မာနိုင်ငံကကျေးဇူးတင်ပါတယ်